ရခိုင်တပ်တော်အေကနှစ်လခွဲခန့်ကြာဖမ်းဆီးထားတဲ့တောင်ကုန်းမြို့နယ်ကမြို့သားဒီမိုကရေစီခွဲချုပ်ပါတီလွှတ်တော်ကိုယ်စားလှယ်လောင်သုံးကိုအမြန်ဆုံးပြန်လွှတ်ပေးဖို့ပါတီနဲ့မိသားစုဝင်တွေကထပ်မံတောင်းဆိုလိုက်ပါတယ်။အစိုးရနဲ့အေအေကြားဖြစ်ပွားနေတဲ့ပြဿနာတွေဟာနိုင်ငံရေးအရာဖြစ်နေတဲ့အတွက်နှစ်ပတ်စလုံးအဆင်ပြေအောင်ညှိနှိုင်းပြီးအမြန်ဆုံးပြန်လွှတ်ပေးစီလိုကြောင်းဖမ်းဆီးခံကိုယ်စားလှယ်လောင်ဒေါ်ချစ်ချစ်ချောရဲ့အမဖြစ်သူဒေါ်အေးငင်းကပြောပါတယ်။တောင်ကုန်းမြို့နယ်ပြည်သူ့လွတ်တော်ကိုယ်စားလှယ်လောင်ဦးမင်းအောင်ပြည်သူ့လွတ်တော်ကိုယ်စားလှယ်လောင်ဒေါ်နေနီမေမြင့်မြို့သားလွတ်တော်ကိုယ်စားလှယ်လောင်ဒေါ်ချစ်ချစ်ချောတို့ဟာတောင်ကုန်းမြို့နယ်ဖောင်ကားကျူရကိုမဲဆွယ်ဖို့စီရင်ရေးတွားရောက်ခဲ့ကြပြီးအော်တိုဘား၁၄ရက်နေ့မနက်ပိုင်းမှာအေးလက်နက်ကန်အဖွဲ့ဝင်တွေကရိုင်းနှက်ဖမ်းဆီးသွားတာဖြစ်ပါတယ်။ကိုယ်စားလှယ်လောင်သုံးဦးကိုအမြန်ဆုံးပြန်လွှတ်ပေးဖို့ဒီဇင်ဘာ၂၉ရက်နေ့မှာရခိုင်ပြည်နယ်မြို့သားဒီမိုကရေစီဖွဲ့ချုပ်ကကြေညာချက်ထုတ်ပြန်ကထပ်မံတောင်းဆိုလိုက်ပါတယ်။ကိုယ်စားလှယ်လောင်းတွေကိုပြန်လွှတ်ပေးခြင်းဟာပြည်တော်စုအတွက်အကျိုးဖြစ်သွန်းစေလိမ့်မယ်လို့ဂျမန်နေကထုတ်ပြန်ချက်မှာအေအေကိုတိုက်တွန်းထားပါတယ်။နိုင်ငံရေးပြဿနာကိုနိုင်ငံရေးအရာဖြေရှင်းစေလိုကြောင်းဖြေရှင်းရမှာလဲဒန်းတူကြီးတူရှိဖို့လိုအပ်ကြောင်း NLD ပါတီရဲ့ပြောရေးဆိုခွင့်ရှိသူဒေါက်တာမျိုးညွန့်ကမြန်မာနောင်းကိုပြောပါရစေ။ကျွန်တော်တို့ကတော့နိုင်ငံရေးပြဿနာလို့ကျွန်တော်မြင်နေတော့နိုင်ငံရေးပြဿနာကိုဖြေရှင်းတဲ့အခါမှာကျွန်တော်တို့ဒန်းတူကြီးရှိဖို့အခြေခံကြဆုံးဖြစ်ပါရခင်ဗျာ။ကျွန်တော်တို့အဖွဲ့ချုပ်ရဲ့ကိုယ်စားလှယ်ငှူကိုယ်စားလှယ်လောင်းတူကိုကုလထိန်ထိန်ထားခြင်းဟာဒါတမိဖုံးချက်ကံ့ရဲ့ပေါ်ပြောင်းပြီးတော့ကျွန်တော်ကပြောရဲဒီပြတာကိုလေထားခြင်းနဲ့နေနိုင်ပါတယ်အဲ့တော့ဒီရခိုင်ပြည်နာကိုပြည်ရဲ့ကြည့်ခြင်းနဲ့ဆိုရင်တော့ဒီကိုယ်စားလှယ်တုံးကိုအများဆုံးလုပ်ပြီးနေရအမှန်ကန်လုံးလုံးရဖြစ်ပါလို့ပြောချင်ပါတယ်ခင်ဗျာလင်းနေအရွယ်တမိငယ်တူရဲ့မိခင်ဖြစ်တဲ့တောင်ကုန်းမြို့နယ်လက်ရှိပြည်သူ့လွတ်တော်ကိုယ်စားလှယ်လောင်းဒေါ်နေနီမေမြင့်ကိုအပြစ်မရှိဘဲဖမ်းဆီးထားတဲ့အတွက်အများဆုံးပြန်လွတ်ပေးဖို့သူ့ရဲ့ခင်မွန်းဖြစ်သူဦးလွန်နိုင်ကတောင်းဆိုလိုက်ပါတယ်။အနော်ဝရီကသူကဒီလွတ်တော်တက်နေတဲ့အခါမှာနေဆင်းတဲ့အခါမှာခလေးနဲ့ခွဲနေကြတော့ရှိတယ်။အလုံးလုံးတက်လာလောက်ပဲပေါ့နော်။ဒါကလည်းဟိုဗီဒီယိုကောတွေပါတွေပြောနေရင်လည်းနေတိုင်းပြောပြတယ်ပေါ့။အခုကတော့ဒီလုံးဝနေတိုင်းမပြောပြတာတော့ဦးစဖမ်းတဲ့နေ့တွေကဝှေ့ချိန်နေဆိုတော့အခလေးဦးတော့ဒါပုံမှန်ကတော့သူကလည်း၄နှစ်ပဲရှိတဲ့အခါကျတော့ပြောပြရင်တိတ်နားမလဲတည်းဘူးလေအဲ့တော့ပုံမှန်အတိုင်းပဲကျွန်တော်တို့ကဒါလွတ်တော်တက်နေတယ်အလုပ်လုပ်နေတယ်လို့ပဲကျွန်တော်တို့ကပြောထားတော့ဗောဒါမဲ့ဦးနောက်ပိုင်းတော့မေးလာပြီလေမတွေ့တာကြားတဲ့အခါကျတော့အဲသူ့အမေကိုမေးလာတာရှိတယ်အဲတွေ့ကျင်တယ်လိုက်သွားကျင်တယ်ဆိုတဲ့ဟာမျိုးတွေပြောလာရှိတယ်အဲခလေးကလည်းဦးကတော့နှစ်ခါလောက်ရှိပါတော့ဖြားတာဗောပြင်းမရှိတဲ့သူတွေကိုဖမ်းဆီးထားပြီးအချက်ကင်နေတာဟာနိုင်ငံရေးဆွေးနွေးမှုမှာခက်ခဲတွေပဲကြုံတွေ့နိုင်လို့ဖမ်းဆီးထားတဲ့ကိုယ်စားလှယ်တွေကိုလွတ်ပေးစေခြင်းကြောင့်သူကဆက်ပြောပါတယ်ကိုယ်စားလှယ်လောင်း၃ဦးကိုပြန်လွှတ်ပေးဖို့ NLD ပါတီရဲ့ထပ်မံတောင်းဆိုချက်ပေါ်တစုံတရာမှတ်ချက်မပေးလို့ကြောင်းရခိုင်တပ်တော် AA ရဲ့ပြောရေးဆိုခွင့်ရှိသူခိုင်ဒုက္ခကတုံ့ပြန်ပါတယ်။ဟိုအဲ့ဒီ statement ပုံမှာတော့ကျွန်တော်ကတော့ဒါထွေထွေထူးထူးမှတ်ချက်ပေးကြရတော့မရှိဘူးဗျ။ NLD ဟို၃ယောက်ကတော့ကျန်းကျန်းမာမာရှိတယ်ဗျ။သူတို့ကိုကျွန်တော်တို့ဒါဟိုကောင်းကောင်းမွန်မွန်ပဲစောင့်ရှောက်ထားတာဖြစ်တယ်။ရခိုင်တပ်တော် AA ရဲ့ပြောရေးဆိုခွင့်ရှိသူဟာဘယ်ချိန်မှာပြန်လွှတ်ပေးမလဲဆိုတာနဲ့ပတ်သက်ပြီးဖြေကြားဖို့ညှင်းဆန်ခဲ့ပါတယ်။အမျိုးသားဒီမိုကရေစီဖွဲ့ချုပ်ပါတီဘဟုကကိုယ်စားလှယ်လောင်းတွေဖမ်းဆီးခံရပြီးတပတ်ခန့်အကြာအော်တိုဘာ21ရက်နေ့မှာပထမအကြိမ်၊နှွေမှာ17ရက်နေ့မှာဒုတိယအကြိမ်တရားဝင်ထုတ်ပြန်တောင်းဆိုခဲ့ပြီးဖြစ်ပါလေခင်ဗျာ။